အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ Channel ကနေပြီးတော့တရေပီတာနဲ့တဲထိတ်ရင်ဘူးလျှို့ဝှက်စမ်းကြယ်အထံထွက်ဇလံကောင်းများပုံမှန်တင်ဆက်ပေးလျက်ရှိပါတယ် Channel လေးကို Subscribe နှိပ်ပြီးတော့အားပေးကြပါအောင်နော်ဒီနေ့ညမှာတင်ဆက်ပေးမယ့်ဇလံကတော့စာရေးဆရာမကြီးဒဂုံခင်ခင်လေးရဲ့တောကြီးပြောလို့အမိရတဲ့ဝတ္ထုဇလံလေးပဲဖြစ်ပါတယ်စာရေးဆရာမကြီးကကိုကိုလေးဆိုတဲ့ကလောင်အမိခွဲနဲ့ရေးသားခဲ့တဲ့မော်ဆရာမှတ်တမ်းဝတ္ထုတူပေါင်းချုပ်များတွေကပရာလောကဇလံလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဇလံလေးကိုစတင်လိုက်ရအောင်နော်ဆရာလေးကျွန်တော်ဖြစ်ဖြစ်အတွက်တိုင်ပင်ရန်ကိစ္စတစ်ခုရှိနေပါသဖြင့်အချိန်ရပါကတိုင်ပင်ရန်အခွင့်ပြုစေလိုပါသည်ယနေ့မိသည့်ချိန်လာခဲ့ရမည်ဟုကျေးဇူးပြု၍အကြောင်းပြန်ကြားတော်မူပါခင်ဗျာထို့ကဲ့သို့တောင်ပိုင်းစောပွားလက်အောက်ခံငွေခုံမှုမန်းပွဲမြို့သားဦးစောလှမောင်ဤသားမောင်စောချိုထံကပေးပို့လိုက်တဲ့စာအရယနေ့ညကျေးဇူးရှင်ဆရာကြီးအဋိဌံပတိစိတ်ချိန်နဲ့ကပ်၍လာခွင့်ပြုလိုက်သောအကြောင်းပြန်ကြားစာပေးပို့ပြီးတဲ့နောက်မှာတော့၎င်းတို့ရောက်လာမိကိုဇရက်ရှိပိုင်စီကစောင့်ဆိုင်ရင်တပည့်ခင်နှစ်ယောက်နဲ့အတူအလဘတလဘစကားများပြောနေကြစဉ်မှာများမကြမီပဲမောင်စောချိုဟာတပည့်တယောက်နဲ့အတူရောက်လာပါတယ်မောင်စောချိုနဲ့ကျွန်တော်အတီချမ်းဖြစ်ရတာကလေလွန်ခဲ့တဲ့လပြည့်အဖိန်လေးကတီဘုံပြုတ်ပွဲစားဦးစောရတို့အိမ်သားများဟာကျေးဇူးရှင်ဆရာကြီးကိုကြော့ရန်လာရောက်ကြတဲ့အခါမောင်စောချိုကလည်းတောင်ပိုင်းတွေကကိစ္စတစ်ခုနဲ့လာရောက်ပြီးတော့ပွဲစားကြီးအကြောင်းများသိသွားရုံမကကျွန်တော်နဲ့လည်းအတော်စကားလက်ဆောင်ဝင်သွားပြီးတော့ပယောဂပညာအကြောင်းတွေကိုညနဲ့တိတိုင်အောင်ပြောဆိုနှီးနှောလိုက်ကြမိတဲ့အတွက်တဦးနဲ့တဦးမိဖြစ်ဆွေဖြစ်ဆိုသလိုတခဏနဲ့အတော်ပဲမျက်မှန်းတမ်းမိကြသူများဖြစ်ပါတယ်။ယခင်တစ်ချိန်ကမောင်စောချူကိုတွေ့ရတာဟာအပူပင်အကြောက်ကြမရှိအတော်စိတ်အေးချမ်းပုံရပေမယ့်ယခုတစ်ခေါက်မှာတော့စုပ်ဖွားပွားရောင်စာဘူးရောင်ဇက်ခင်းတွေကအလွန်တရာစိတ်ရှုပ်နေရှာကြောင်းကို၎င်းရဲ့မျက်နှာကိုမြင်ရခြင်းအပြင်စုံတော်ကြီးရှာလုံဟုံလှုပ်လူတွေအတွက်ကျွန်တော်ကလည်း"ဩမောင်စောချူရောက်လာပြီကိုလာလာထိုင်ပြီးတော့"ဆရာလေးလည်းအခုပဲဒီရတပည့်လေးတွေနဲ့စကားပြောရင်းမျှော်နေတာဘလို့များအရေးကိစ္စပေါ်လာပြန်တာတော့မောင်စောချူရဲ့ထို့ကဲ့သို့ခရီးဥကြုံပြုပြီးမေးလိုက်တဲ့အခါမောင်စောချူလည်းအိတ်ထဲကစာတစောင်ကိုထုတ်ကင်ပြီးဟောဒီစာကြောင့်ပေါ့ဗျာကျွန်တော်ပြပြဒုက္ခတစ်ခုတွေ့နေလို့တဲ့ဒီကိစ္စကအရင်3နှစ်လောက်ကတခါဖြစ်ပေါ်မှုတယ်အတော်ကိုစူးစမ်းခုခံလိုက်လို့စိတ်ချလက်ချနေနိုင်ပြီထင်ခဲ့တာလေဟောဒီစာရောက်လာမှပဲရုပ်တရက်အရေးကြီးလာမှန်သိရတော့တာပဲဒါကြောင့်လဲဆရာလေးကိုအားကိုးပြီးတော့အရေးတကြီးရောက်လာခဲ့ပါတယ်။ကျေးဇူးပြုပြီးတော့ကူညီပါအောင်ဗျ။ပူပင်တော့ကကြီးစွာနဲ့ပြောတော့ကျွန်တော်လဲမောင်စောချူအတော်စိတ်အလုံများနေကြောင်းရှိမိသိရှိရတဲ့အတိုင်းစိတ်ချပါမောင်စောချူရဲ့ဆရာလေးတို့တက်နိုင်တဲ့ဘက်ကဆိုရင်ဘယ်အခါမှဆိုကူညီဖို့အသင့်ရှိပါတယ်။မောင်ကိစ္စကိုသာပြောစမ်းပါအောင်။မတော်တဆဆရာလေးတို့မဖေးမကူနိုင်တဲ့ကိစ္စမျိုးဖြစ်နေမလား။တည်စမ်းပါရစေ။ဟာကိစ္စကတော့ဆရာလေးတို့ ਨੇ အများကြီးတက်ဆိုင်မဲ့ကိစ္စမျိုးပါပဲ။ဒါကြောင့်လဲအာကူတကြီး ਨੇ ပြေးလာခဲ့ရတာပေါ့။ကူညီနိုင်ပါတယ်။ကျွန်တော်ဆရာလေးတို့အကြောင်းကြားသိပြီးပါ။ဒီထက်ခဲရင်ကြီးကျယ်တဲ့ကိစ္စကြီးတွေဟုတ်တော့ဆရာလေးတို့ဖြည့်ရှင်းခဲ့တာကိုသူပြောငါပြောနဲ့အစောကြီးတည်းကသတင်းရပြီးပါပြီ။အော်ဒါလို့ဆိုရင်တော့လဲစိတ်ချပါလေ။ gain gain အဖြစ်အပျက်ကိုပြောပါအောင်။ဟုတ်ကဲ့ပြောပါမယ်။အကြောင်းကတော့အစချီပြောရမယ်ဆိုရင်ဒါလို့ဗျာ။ကျွန်တော်တို့ဖေဖေမှာကအဆက်အနွယ်နဲ့မျိုးရိုးအစဉ်လာတိုင်းဟိုးရှိတုံးကလေးကတောင်ပိုင်းနယ်မန်းပွဲမြို့ကိုမြို့စားလုပ်ပြီးတော့ငွေခုံမှုများလို့ခေါ်တဲ့ယာရူးကြီးကိုလည်းအစဉ်အဆက်သားစဉ်မြေဆက်ဆိုသလိုဆက်ခံလာခဲ့ကြပါတယ်အစဉ်ဆက်အတိုင်းငွေခုံမှုမြို့စားတွေလုပ်ခဲ့ကြတော့သားစဉ်မြေဆက်ဆိုတာလို့ပစ္စည်းတွေလည်းအတော်ပဲချမ်းသာခဲ့ကြတယ်တဦးကစုဆောင်းလာခဲ့တဲ့ပစ္စည်းတွေကိုနောက်တဦးကဆက်ခံရပြီမဲ့ရှီရင်ဆက်ပစ္စည်းတွေကိုရောပါသွားအောင်ဘယ်သူမှဖြုံးတီးလို့မရှိဘူးတိုးတဲ့တိုးအောင်မယ်စူဆောင်းဖြည့်သွင်းခဲ့ကြတော့ကြာလီတိုးလီဖြစ်နေတာပေါ့ဗျာအဲ့ဒါနဲ့တူတူပဲပြောပြရစီတော့ကျွန်တော်အဖိုးရဲ့အဖေဘေးဆိုပါတော့ဗျာအဲ့ဒီကျွန်တော်တို့ရဲ့ဘေးမန်းပွဲမြို့စာငွေခုံမှုကြီးဖြစ်စဉ်ကပစ္စည်းစူဆောင်းတဲ့နေရာမှာသူတစ်ပါးထက်တူတူချာချာလောဘရှိထားပြီးတော့ရသင့်ရထိုက်တာတက်ပူရအောင်တရားသည်ဖြစ်စီမတရားသည်ဖြစ်စီရတဲ့နီးနဲ့လှည့်ယူပြီးတော့ပစ္စည်းတို့ကြီးအောင်လှုပ်ခဲ့တာပဲတဲ့ငွေခုံမှုဆိုတာမြန်မာလိုအတိတ်ပဲပုံအောင်ပြောရမယ်ဆိုရင်အခွန်အတုပ်ကောက်ခံတဲ့ဘက်ကအကြီးအကဲဆိုပါတော့ဒီနေမှာအခွန်အတုပ်ကောက်တဲ့နေရာမှာသူ့သဘောအတိုင်းပဲ
ရှိတော့ကတော့ဘယ်အနေဘယ်အချိုးကောက်ခံရမယ်ဆိုတာစီကန်းစနစ်အထူးမထားဘူးငွေကုန်မှုတွေရဲ့လက်ထဲမှာပဲအခွင့်အာဏာတွေထားတဲ့အတွက်ဘေးတော်ကြီးကလည်းလောဘနဲ့ကြေကျင်တိုင်းကြေတော့တာပဲတဲ့ဆရာလေးကိုယုံကြည်တဲ့အတွက်မချွင်းမချံအမှန်အောင်လင်းရမယ်ဆိုရင်ကျွန်တော်ရဲ့ဘေးငွေကုန်မှုကြီးဟာဘလောက်လောဘနောက်လိုက်လွန်အားကြီးလဲဆိုရင်အခွန်အတုတ်တွေကိုဆင်းရဲချမ်းသာမရွေးတစားလောက်တိုးပြီးကောက်ခံရုံမကချမ်းသာတဲ့လူတွေအပေါ်ကဆိုရင်အခွန်အတုတ်ပြင်အမျိုးမျိုးအကြောင်းပြနေရာရှာပြီးညှင်းယူတယ်အထက်စော်ပွားကြီးတွေစီကတော့ကောင်မြတ်နှုံတိုင်းစီးရင်လုပ်ပြီးပို့တဲ့ဟာတွေကိုသူ့ဘန္နာတိုက်တယ်တွင်းလိုက်တာပဲတဲ့နောက်ဆုံးတော့ဗျာဓမြတွေတောပုံးနေတောင်သူကလက်တက်မွေးထားတယ်လို့ပြောကြတယ်နေချားနေစုံကခရီးသွားကုန်တွေတွေကိုတိုက်ခိုက်လို့ယူပြီးသူ့အတွက်ဝေစုတစ်ဝက်ခွဲပေးရတဲ့လေမရရင်ဒီဓမြကမတက်တာဘူးအသေးရရအရှင်ရရရအောင်ဖမ်းပြီးစီမံခြင်းတလို့လှည့်ပြီးစီမံလိုက်တာပဲလို့တဆင့်စကားကြားရတယ်ဗျာအဲ့လောက်လောဘကြီးတဲ့အဖိုးကြီးဟာနောက်ဆုံးတော့ဗျာနောင်လွယ်ဆိုတဲ့ရွာကလေးတရွာမှာတောင်ရလှူစားကြတဲ့ရှမ်းတိုင်းရင်သားမုတ်ဆူးမကြီးသားအမိနဲ့တွားတွေ့ပါရောသမီးဖြစ်တဲ့ရှမ်းမလေးကလည်းချောလိုက်လှလိုက်တာငေးကြီးရမလောက်ပဲတဲ့အသက်အရွယ်လေးကလည်းငငယ်ကျွန်တော်တို့ဘေးကြီးကလည်းထက်မြက်တန်မြန်တဲ့အရွယ်ဆိုတော့တငယ်မလေးကိုအင်မတန်မျက်စိကြပြီးမရမကဆိုသလိုချော့တလေ6တခါနဲ့နောက်ဆုံးတိမ့်ပိုက်လိုက်ပါရောတဲ့အဲ့ဒီရှမ်းမကလေးနန်းကြိုင်ကိုတိမ့်ပိုက်ပြင်မယ်သူနေတဲ့အိမ်ကိုဘတော်မှမခေါ်လာဘူးသူ့ရဲ့လက်ထက်မယားကြီးနဲ့သားကြီးသမီးကြီးတွေကိုလည်းအတိမခံဘူးပြီးတော့ကောင်မလေးသားအမိကိုလည်းမျိုးစားကြီးဆိုပြီးသူကဘာမှပေးကမ်းထောက်ပံ့ခြင်းမရှိဘူးတဲ့ကောင်မလေးကငွေကုန်မှုမယားငယ်အခေါ်ခံရတဲ့အပြင်တဝန်းတစ်ခါအတွက်အမိမုတ်ဆိုးမကြီးနဲ့အတူပင်ပန်းကြီးစွာတောင်ရလှူစားရရှာတယ်မျိုးစားကြီးလာတဲ့အခါသူတို့တွေရှာဖွေလုပ်ကင်ထားတဲ့ဆက်ဦးစပြားကလေးတွေနဲ့တောင်ပြုစုဧည့်ခံပြီးကြွေးမွေးရတယ်လေ။ကောင်မလေးတဘောကတော့အစကအချော့ကောင်းလို့ချမ်းချမ်းသာသာကလေးနေရမလားဆိုပြီးပုံထိုးအပ်လိုက်မိရှာတယ်။နောက်လင်းရဲမရရဲ့ဖြစ်လာတော့မှန်းကျင်နဲ့မကြိုက်တော့ဘူးလေ။ပြက်လည်းမပြက်နိုင်စိတ်လည်းမပြက်တဲ့အပြင်ငငယ်ရွယ်ရွယ်နဲ့ဥဥဖျားတွေးရတဲ့အချစ်ဆိုတော့အယူမူချစ်နေရှာတော့တယ်။ကက်စီနဲ့ကော်တရာကြီးကလည်းဘာမှမပေးဘူးမကမ်းဘူး။ဒါကူတော့ကောင်မလေးကစိတ်မကွက်နိုင်ဘူးတဲ့ဘလောက်စီးပိုးတဲ့အဖိုးကြီးလဲဆရာလေးရဲ့အဲ့ဒီလိုနေတော့ကောင်မလေးအမေကြီးတည်သွားတော့လဲနန်းကြိုင်တယောက်ထဲနေရရှာတယ်လीတောင်ရလုံမြဲတိုင်းလှူစားရရှာတယ်မြူစားကြီးကမနာလိုဝန်တိုနဲ့သင်္ကာမကင်းကျင်တဲ့စိတ်တရားလဲနန်းကြိုင်ပေါ်မှာအင်မတန်များပြားပြီးတော့တခြားယောက်ျားနဲ့ရိုးရိုးတန်းတန်းစကားပြောရင်လဲမကြိုက်ဘူးမယုံသင်္ကာဖြစ်ပြီးရိုက်လာနှက်လာလှုပ်တယ်သူ့စီမှာလဲခေါ်မထားခြင်းမူသူကလည်းနန်းကြိုင်စီကိုအခွန်ကောက်ရင်းနဲ့တလ3လီကာလောက်ပဲမြင်းနဲ့ရိုက်ရောက်လာတာအဲ့ဒီလိုလာတဲ့အခါလဲသူမရှိတော့အခြားတစ်ပါးယောက်ျားနဲ့ဖောက်ပြားတယ်လို့ထင်ပြီးတော့အမျိုးမျိုးစစ်စေးချင်းချောက်ရိုက်နှက်တယ်နန်းကြိုင်ကတော့တစ္ဆာရှိရှိနဲ့နေပေမဲ့မျိုးစားကြီးကမယုံမကြည်အထင်လွဲပြီးနှင်းဆဲလွန်အားကြီးတော့ကတဖြည်းဖြည်းမျိုးစားကြီးကိုစိတ်နာပြီးတော့ယွန်းချောက်ကြီးကြောက်လာတယ်ဒါပေမဲ့ပြေးစရာမြည်လည်းမရှိပြေးစရာငွေလည်းမရှိဆိုသလိုဖြစ်နေတော့ဒုက္ခကိုပဲကြိတ်ခံပြီးကျံဖန်လုတ်ကင်စားနေရရှာတယ်ဆရာလေးရဲ့မောင်စောချူရဲ့ဒါကတော့မလွန်လွန်းဘူးလားဒီမျိုးစားကြီးဟာဒီလောက်တောင်ပဲဖြစ်ရသလားအိုးဆရာလေးကမယုံဘူးလားကျွန်တော်တို့ဘိုးဘေးအကြောင်းကိုကျွန်တော်ကမကောင်းပြောခြင်းပါမလားမပြောရင်ကိစ္စမတုံတော့ဆရာလေးကိုယုံကြည်လို့ဖွင့်ပြောရတာမယ်ဒီအကြောင်းတွေကျွန်တော်တို့တောင်ဟုတ်တလောက်အကုန်သိရသေးတာမဟုတ်ဘူးမလွဲမကင်းတာလို့မိဘဘိုးဘွားတွေတဆင့်ဖွင့်ပြောထားတာလောက်ပဲသိရတယ်သူတို့ဂုံတရေကိုထိခိုက်မှဆိုလို့ဒီအကြောင်းနဲ့အပြင်လူတွေမသိရပါဘူးတကယ်ကမျိုးစားကြီးကအခုပြောနေတာထက်တောင်ပိုပါသေးတယ်ဗျာဩတလူလားကဲကဲမောင်စောချူဒါဖြင့်လည်းဆက်ပြောပါဦးဒီလိုနဲ့ဗျာနန်းကြိုင်ဟာစိတ်ညစ်ညစ်နဲ့တောင်ရလို့ရင်တောထဲတောင်ထဲလျှောက်ပြီးတော့ထင်းခွေဟင်းရွက်ခုနဲ့တနေ့တော့ထင်းခွေလာရင်မောမောရှိတာနဲ့ကြောက်ကမ်းမကြီးတစ်ခုကိုမှီပြီးထိုင်နေတာစိတ်ညစ်ညစ်နဲ့ကို့အကြောင်းကိုစဉ်းစားမိတာတကြောင်တည်သွားတဲ့အမေကြီးကိုအောက်မိတာကတကြောင်ကြောင်တယောက်တည်းဝမ်းနဲ့ပက်လက်နဲ့ရှိုက်ကုန်မိနေတယ်။အဲဒီလိုငိုနေတော့အင်မတန်မှွေးချိုင်နဲ့ပန်းရံနဲ့လိုလိုအနတ်တမျိုးရှူမိတယ်။ဒီတော့ငိုရာကနေခေါင်းပေါ်ကြည့်လိုက်တော့ရွှေကျင်ခက်ပွားကိုနှစ်ဖက်မိတ်ချပေါင်းပြီးလုံးမဆူကြီးစီးထားတဲ့လူပြူချောချောကလေးတယောက်ကနန်းချိုင်အနားရောက်လာပြီးတော့နန်းချိုင်ကိုဝမ်းနဲ့ပူဆွေးတဲ့မျက်နှာလေးနဲ့မျက်ရည်တလဲလဲနဲ့ကြည့်နေတာတွေ့ရတယ်။နန်းချိုင်ကလည်းရုပ်ခနဲတော့အံ့အားသင့်သွားပြီးဒီလူရဲ့မျက်နှာကိုဘယ်တော့မှမြင်ဘူးပါလဲဆိုပြီးစဉ်းစားတယ်။တခါကဒီမျက်နှာနဲ့ငါနဲ့ဟာအင်မတန်ရင်းရင်းနှီးနှီးချစ်ချစ်ခင်ခင်ကြီးနေဘူးပါတယ်လို့ဇဝေဇဝါနဲ့တွေးရင်းစိုက်ငေးပြီးပြန်ကြည့်နေတယ်။အဲ့ဒီလိုနန်းကြိုင်ကစိုက်ကြည့်တော့အဲ့ဒီလူကဝမ်းနေပြီးမျက်ရည်တွေတွေ့တွေ့စီးကြပြီးပြောတယ်။
နန်းကြိုင်နန်းကြိုင်နင်ငါ့ကိုမမှတ်မိတော့ဘူးလားမေ့ပြီလားနန်းကြိုင်ရဲ့မချိပူဆွေးတဲ့အတန်မျိုးနဲ့တူတူလေးပြောပြီးနန်းကြိုင်အနီးမှာထိုင်နေနန်းကြိုင်ကလည်းကျမပြုံးကနေစဉ်းစားလို့မရဘူးမောင်ကြီးရဲ့ကျမစိတ်ထဲမှာတော့တခါကမောင်ကြီးနဲ့အတူနေဘူးတယ်လို့ထင်မိတယ်ဒါပေမဲ့ဘယ်တော့ကရဲ့လို့အမှန်မစဉ်းစားတတ်တော့ဘူးမောင်ကြီးသိရင်ပြောပါကျမလည်းအင်မတန်ဒုက္ခရောက်နေပါတယ်မောင်ကြီးကိုတွေ့ရတာကျမစိတ်ထဲမှာတမျိုးအားတက်လာပါတယ်နန်းကြိုင်ကတလူပြောလိုက်တော့နန်းကြိုင်ရဲ့တဘဝကလေးချားယုံနေတလောက်တောင်မေ့ရသလားကွတို့အကြောင်းนี่တတိမရတော့ဘူးလားဟဲ့နန်းကြိုင်နင်းနဲ့ငါလေဟိုဘက်နာကမန်ဆန်းရွာလေးမှာတောင်ရလှူစားကြတဲ့ပေါ်လိုက်တဲ့နန်းကြိုင်ဆိုတဲ့လင်မယားနှစ်ယောက်အဖြစ်တုန်းကဟောဒီကြောက်ကမ်းမကြီးတစ်လျှောက်မှာဘော်ခွဲတွေတွေ့ရတော့ဘွန်းတာအာရနဲ့ဒီပစ္စည်းတွေငါတို့တသက်သုံးဆွဲလို့အကျိုးမရှိဘူး။နောက်အရင်မတိရမျက်စွာဖေးရပွင့်တော်မူတဲ့အခါကျမှကျောင်းတော်ဆောင်လှူကြစို့လို့တိုင်းမင်းအဋ္ဌိထံပြုတ်ပြီးတော့လူမသိအောင်ဆောင်းလျှောက်လာရင်ငါတို့လင်မယားတည်တဲ့အခါဒီဘော်တောင်ကိုဆွဲလန်းအားကြီးပြီးတော့ဥစ္စာဆောင်လင်မယားဖြစ်နေကြတယ်မဟုတ်လား။နင်းနဲ့ငါနဲ့ဟောဒီဘော်တောင်တိုက်တန်းမှာနှစ်ပေါင်း100ကျော်တိုင်အောင်ပျော်ပျော်ပပဆောင်းထင်းလာပြီးမှနေကလူပြည်အလေခဏသွားပြီးအလှူအတန်းကလေးတွေပြုကျင်သေးတယ်မောင်ကြီးရဲ့ဆိုပြီးငါ့ကိုခွဲထားခဲ့တာလေနင်အခုလူဘဝမှာအပျော်ကြီးပျော်မွေ့ပြီးလင်ဟောင်းကိုမေ့သွားပြီဗောဒန်းကြိုင်ရဲ့ဒီလိုမျက်ရည်ဆက်လက်နဲ့ပြောလာတဲ့အခါနန်းကြိုင်ကလည်းဘဝဟောင်းကအကြောင်းလေးကိုတရေရေထင်မြင်လာပြီးတော့တခါတည်းချုံချုံချငိုကြွေးမိချတယ်တဲ့အဲ့ဒီလိုနန်းကြိုင်ကယူကျုံမရနဲ့ငိုတော့ဥစ္စာဆောင်မောင်ပေါ်လှိုင်ကမကြည့်ရမပြင်သာနဲ့ပဲမငိုပါနဲ့နန်းကြိုင်ရဲ့နင်ငိုတာမြင်တော့လေမောင်ကြီးလည်းအင်မတန်မှဝမ်းနေတယ်။လာလာတွေ့တဲ့အခါတော့ကို့နေရာဟောင်းကိုလိုက်ကြည့်လှဲ့ပါဦး။နင်လည်းအနှစ်30အခွင့်တောင်းထားတဲ့အတိုင်းအချိန်ကာလစီးရင်ပြန်လာရမှာပဲ။ဘာမှဝမ်းမနေနဲ့ကွယ်။ဒီလိုဆိုပြီးတော့သူ့ရဲ့ဘောတောင်တိုင်နန်းကြီးလေးကိုခေါ်သွားတယ်တဲ့။နန်းကြိုင်ကဝမ်းနဲ့ဝမ်းတာနဲ့ပါသွားပြီးတော့ကြီးကျယ်ခမ်းနားတဲ့ကို့တိုင်နန်းကြီးပြန်ရောက်တဲ့အပြင်ကြောက်ရွံ့ပမာဝိညာဉ်မရှိတဲ့ဥစ္စာဆောင်နန်းကြိုင်ရဲ့ခန္ဓာကိုယ်တစ်ခုကလည်းရွှေပန်းငိုင်တစ်ခုကိုကင်ပြီးတော့ဖះမှာဝုတ်ပြုတ်နေတဲ့တံတန်းကိုမြင်ရတယ်။အဲ့ဒီရုပ်နဲ့ယခုဘဝလက်ရှိနန်းကြိုင်ရဲ့ရုပ်ရည်ကလည်းအဘိုးအစားပဲကွဲလွဲပြီးပုံပန်းတံတန်းကတတူဝီမသိမ်းတပုံနဲ့ထုထားတဲ့ပကြီရုပ်လိုအင်မတန်တူတယ်တဲ့။အဲ့ဒီတော့မှနန်းကြိုင်ကလည်းဘဝဟောင်းကအကြောင်းကြီးအကုန်ပြန်သတိရပြီးမချိမဆန့်ကြီးငိုပြစ်လိုက်မိတယ်။မောင်ကြီးရဲ့လူဘဝကိုခဏသွားရရင်အင်မတန်ပျော်လိမ့်မယ်လို့ထင်ခဲ့မိတာဒီမှားပြီမောင်ကြီးရဲ့။ခုတော့မပျော်တဲ့အပြင်ဒုက္ခကြီးကိုတလင်လင်ကြိတ်မိတ်ပြီးတော့အနှိမ့်ဆက်ခံနေရတဲ့အတွက်ဘဝဟောင်းကိုပဲပြန်ပြေးလာကျင်တော့တယ်မောင်ကြီးရဲ့ဒီလိုသူ့ဖြစ်ပြက်နဲ့မျိုးသားကြီးနှိမ့်ဆက်ညှင်းဆဲတာဒီပါပြောပြပြီးငိုရှာတဲ့ပေါ်လှိုင်ကလည်းနန်းကြိုင်ကိုတနာပြီးတော့ယူကျုံမရကြီးဖြစ်နေရောဒါပေမဲ့နန်းကြိုင်ကနှိမ့်မစီသေးတော့ပြန်ခေါ်လို့လည်းမရနိုင်သေးဘူးကဲကဲငါမိမရဲ့ဘာမှအားမငယ်ပါနဲ့အချိန်အခါစီးရင်အထက်ကလူကြီးတွေအမိန့်တောင်းပြီးတော့ငါလာခေါ်မယ်ဖြစ်မိတဲ့ဘဝမှာပျော်ပျော်နဲ့တီးခံပြီးနေပါမောင်ကြီးစီကိုလည်းမကြမကြလာပေါ့နှမသုံးဖို့ဘောလုံးတစ်လုံးပေးလိုက်မယ်နော်ဒါပေမဲ့တခုတော့သတိပေးလိုက်မယ်ငါတို့နေရာကိုဘယ်သူမှတော့မသိစေနဲ့မတော်တဆတိုက်ဆရာတွေတည်သွားရင်မောင်ကြီးတို့ဒုက္ခများရလိမ့်မယ်ဒီလိုမှားပြီးနန်းကြိုင်ကိုလည်းတိုင်နှက်အပြင်ထိရောက်အောင်လိုက်ပို့ရှာတဲ့လေနန်းကြိုင်ကတော့ဘာပြောကောင်းမလဲသူ့လင်ပေါ်လိုက်နဲ့ခွဲပြီးလူဘဝတွေလာနေမိတာကိုဒုက္ခကိုရှာတာပဲဆိုပြီးယူကျုံမရငိုလို့ကြီးနေရှာတယ်မျိုးသားကြီးကိုလည်းငကူကဘဝဟောင်းမီးလျော့စဉ်ကအချစ်ရည်ဝင်ခဲ့မိတာကိုပဲပြန်ပြီးနှမျောနေမိတာပေါ့ဒါနဲ့တူတူပြောရရင်နန်းကြိုင်ကဘဝဟောင်းကစိတ်တွေဝင်လာပြီးတဲ့နေ့ကစလို့ငကူကနှိမ့်ဆက်လွန်လို့မေတ္တာပြတ်နေတဲ့မျိုးသားကြီးကိုတခါတည်းမုန်းပြစ်လိုက်တော့တယ်အဲ့ဒီလိုအမုန်းတိုးနေတော့မှမျိုးသားကြီးကလည်းသူလာတဲ့အခါရှေ့ရလို့ပဲမတင်ငါမှုနဲ့ရိုက်နှက်ညှင်းဆဲပြန်ရောလင်ဟောင်းပေါ်လှိုင်နဲ့တွေ့တဲ့အခါရှေ့ကနဲ့မတူအမူပြတ်နေတဲ့နန်းကြိုင်ကိုမျိုးသားကြီးကပူပြီးတော့မတင်ကြတော့ဘူးဒီတော့ပူပြီးရိုက်နှက်ညှင်းဆဲတော့တယ်အဲ့ဒီလိုနေတော့မတုံးရလို့လုံချုံအောင်ဟွက်ထားတဲ့ဘော်လုံးကြီးကိုမျိုးသားကြီးကတွေ့မြင်သွားတော့လောဘသားကြီးဟာတရေတများများကြပြီးနန်းကြိုင်ကိုဒီဟာဘယ်ရရလဲဘာလဲနဲ့စစ်စီတယ်နန်းကြိုင်ကလည်းမပြောဘူးဒီလိုပဲလှည့်ပတ်ပြောနေပေမဲ့မျိုးသားကြီးကဒီဘော်လုံးဘော်ကဲမျိုးဟာအရင်တုန်းကြီးဖြစ်တဲ့အတွက်ဘော်ထွက်တဲ့နေရာကကောက်လာတယ်ထင်ပြီးတွေ့တဲ့နေရာကိုမရမကပြောခိုင်းတယ်ဘလူပဲညှင်းဆဲပြီးမိမိနန်းကြိုင်ကလည်းဘူးခံနေတယ်။နောက်ဆုံးတော့နန်းကြိုင်ရဲ့လက်ထိတ်ကလေးတွေကိုတန်ဆူးနဲ့ဆွမီး၊တန်ပူနဲ့နှိပ်မီး။အင်မတန်အခံရခတ်တဲ့ညှင်းဆဲနည်းတွေနဲ့ကြီးလောဘကြီးတိုင်းမပေါ်မချင်းစစ်တော့တာပဲ။နန်းကြိုင်လည်းမခံမရနိုင်အောင်ဖြစ်ပြီးနောက်ဆုံးတော့မှန်ရာကိုဖွင့်ပြောလိုက်ရရှာတယ်။အဲ့ဒီလိုလဲပြောလိုက်ရောမျိုးသားကြီးကအကြံကြီးတစ်ခုရသွားတာပေါ့။ဒီအကြံကသူများလူဘောတောင်ကိုတိုက်ဆရာနဲ့ဝင်ပြီးတိုက်တူးဖို့မဟုတ်ဘူး။
နန်းကြိုင်ကိုမကြာခဏသွားတောင်းခိုင်းပြီးမကုန်မချင်းတဲယူဖို့ကြံတာကိုဆရာလေးရဲ့အဲ့ဒါနဲ့နေရှိသမျှနှိမ့်ဆက်ညင်စေပြီးဘော်တုံးဘော်ခဲကြီးတွေကိုတောင်းစီတာပါပဲနန်းကြိုင်မှာလည်းရိုက်နှက်ညင်စေမှာတတ်တာပါစီတော့ဆိုပြီးသွားတောင်းရရှာတယ်ပေါ်လှိုင်ကလည်းနန်းကြိုင်အညင်စေအနှိမ့်ဆက်ခံနေရတာမကြည့်နိုင်တော့လက်ချီးပြန်သွားရင်တေလူမျိုးပါရိုက်မှာမမြင်ရဘူးလေလာတောင်းလိုက်လာတောင်းလိုက်
နန်းကြိုင်ကလည်းပြပြတတီပဲတော်ယုံတန်ယုံခိုင်းလို့ကတော့ဘယ်တော့မှသွားမတောင်းဘူးအစမတန်ရိုင်မောင်းပုံမောင်းလို့မှသွားတောင်းမိတာသူကလည်းဥစ္စာဆောင်ပဲကိုဘယ်တရားပြီမလဲပေါ်လှန်ကလည်းဖျားပစ္စည်းဆိုတော့သူမပိုင်မိမဲ့လေနန်းကြိုင်ဒုက္ခရောက်နေတာမမြင်ရတော့ပြီးနေရရှာတယ်နောက်ဆုံးမှာတော့အထက်ဆိုင်ရာကဒဏ်ခတ်တာကိုပေါ်လှန်ခံရပါရောနန်းကြိုင်လည်းပေါ်လှန်ဒဏ်ခတ်ခံရတာတည်တဲ့နေရာစပြီးမျိုးစားကြီးဘလို့ပဲနှိမ့်ဆက်နှိမ့်ဆက်အသက်သေးခြင်းတည်ပါစေဆိုပြီးတခါတည်းကိုမသွားတော့ဘူးဒီလိုပေတေပြီးအနှိမ့်ဆက်ခံနေလိုက်တော့မျိုးစားကြီးကလောဘစောအရှိန်မတတ်နိုင်ပဲနောက်ထပ်လူကျင်နိုင်မရမရလေနန်းကြိုင်ကိုရိုက်နှက်ညှင်းဆဲလိပဲဒီလိုအမျိုးမျိုးညှင်းဆဲလာတဲ့အတွက်နေ့ရက်မကြခင်နန်းကြိုင်ဟာမျိုးစားကြီးနှိမ့်ဆက်တဲ့ဒဏ်ရာဒဏ်ချက်တွေနဲ့နှစ်အပိုင်းချာမရှိခင်မှာတည်ရရှာတယ်နန်းကြိုင်တည်တဲ့နောက်တော့မျိုးစားကြီးကစိတ်မလျှော့ပဲနန်းကြိုင်သွားတတ်တဲ့အနာကိုစောင်းပါရိတ်ချီလိုက်ချောင်းခဲ့တဲ့အတွက်အဲ့ဒီနေရာတဝိုက်မှာတိုက်ရှိမဲ့အထင်နဲ့အမြဲလိုက်ပြီးစုံစမ်းရှာဖွေတယ်သူ့လက်ထက်မှာရှာလို့မရရင်နောက်သားသမီးတွေလက်ထက်မှာလိုက်ရှာကြဖို့သူ့အဖြစ်ပြက်နန်းကြိုင်အဖြစ်ပြက်နန်းကြိုင်စီကတဆင့်စကားကြားရတဲ့ပေါ်လှိုင်နဲ့နန်းကြိုင်တို့ရဲ့ဥစ္စာဆောင်အဖြစ်ပြက်တွေကိုပေစာနဲ့ရေးပြီးတော့မှတ်တမ်းတင်ထားခဲ့တယ်။နောက်မလွယ်ဆိုတဲ့ရွာတဝိုက်မှာဘောတောင်တိုက်လိုက်ရှာရတာလဲဖက်ဖက်မောနေတာပဲ။နန်းကြိုင်ကလည်းဥစ္စာဆောင်ဘဝကိုနှိမ့်မစေသေးလို့မပြန်နိုင်ပေမဲ့အယူတိန်လို့အစိမ့်သေးရဲမှလေးဖြစ်ပြီးတော့မျိုးစားကြီးကိုအညှိုးမပြေပဲအမြဲလိုက်ပြီးနှောက်ရက်ချောက်လန့်နေတာပဲတဲ့။အဲ့ဒီလိုနဲ့မျိုးစားကြီးကဘောတောင်တိုက်လိုက်ရှာနေတာ10နှစ်ကျော်ကြာတဲ့အချိန်အရေးငွေမတွေ့ရဘူး။နောက်ပြီးထူးခြားတဲ့အချက်တစ်ချက်ကအစိမ့်မနန်းကြိုင်ကလည်း10နှစ်လောက်ရှိတဲ့နောက်မျိုးစားကြီးကိုမချောက်လန့်တော့ဘူးတခါတည်းပျောက်ွယ်ပြီးတော့ဘဝကူးသွားလားဥစ္စာဆောင်ဘဝပြောင်းဝင်သွားရသလားမဆိုနိုင်ဖြစ်နေတော့မျိုးစားကြီးဟာတနေ့မှအခွန်အတုပ်ကောက်ခံရေးကိစ္စနဲ့ပတ်သက်ပြီးနယ်လှည့်ထွက်လာတယ်ဘောတောင်တိုက်တီရှိတဲ့ကြောက်တောင်ကပန်းကြီးနားမှာမြင်းနဲ့ဖြတ်သွားတော့မှနန်းကြိုင်ဟာဥစ္စာဆောင်အတွင်နဲ့မျိုးစားကြီးကိုကိုထင်ပြတယ်လူဘဝဟောင်းဝါလင်မိုးတန်ရုံးစင်မပြတ်နိုင်သလိုပူပန်ဟန်မျိုးနဲ့မျိုးစားကြီးကိုလက်ကလေးနှစ်ဖက်ဆန့်တမ်းပြီးလမ်းဆွတ်တဲ့အထိတ်မှတ်တီးပြနေတာကိုနန်းကြိုင်ရဲ့တကူလုံးမှလည်းရေရနာစိန်ကြောက်တီးဝင်းဝင်းတောက်တဲ့အပြင်ပတိလက်ကောက်တီးညွတ်နေအောင်ဆင်ပြထားတယ်။ဒီလိုဘောတောင်တိုင်နှန်းရှင်မကလေးဖြစ်နေတာကိုတွေ့ရတော့လောဘသားကြီးကလည်းပစ္စည်းမျက်နှာနဲ့ပြားရည်ပေါ်တကာလောင်းသလိုကောင်းကောင်းကြီးမျက်နှာကျူထားပြီးတော့နန်းကြိုင်ကြီးနန်းကြိုင်နေုံကအင်မတန်ကိုလမ်းဆွတ်တတိရပါတယ်ကွယ်။ဥစ္စာဆောင်ကလေးရဲ့နေုံတွေ့မလားလို့ဒီနားတဝိုက်မှာမကြမကြလာရှာနေတာ။နေမသိဘူးလားကွချင်းမြတ်နိုးလှတဲ့ဟန်နဲ့အစမတန်ပရိယေဆောင်ပြလိုက်ရင်ပဲဥစ္စာဆောင်နန်းကြိုင်ကလည်းမျိုးစားကြီးရဲ့နန်းကြိုင်ကလည်းအချစ်မပြတ်ပါဘူးအချောင်းကုန်လို့ကွဲကြရပေမယ့်စိတ်ထဲကတော့လွမ်းလှဲ့ပါပဲနမတော်ဆန်ရဘောတောင်တိုက်ကြီးကိုရောက်တဲ့အခါဝင်ပြီးကြည့်သွားပါအောင်မောင်ကြီးပေါ်လှိုင်လည်းမရှိတဲ့အခါစိတ်ရှိလက်ရှိလိုက်ပြစမ်းပြစီမျိုးစားကြီးရဲ့ဒီလိုကနဲ့ကလေးလေးပြောတော့မျိုးစားကြီးကဝမ်းအသာကြီးတာပြီးလိုက်ရတာပေါ့နန်းကြိုင်ရဲ့ငါလဲနင်တို့တိုက်နန်းကြီးကိုအင်မတန်ကြည်ကျင်ပါတယ်ပြစမ်းပါဒီလိုပြောတာနဲ့ဥစ္စာဆောင်နန်းကြိုင်ကမျိုးစားကြီးကိုသူစောင့်ချက်တဲ့တိုက်နန်းကြီးတွေခေါ်သွားပြီးရေရနာပစ္စည်းအမျိုးမျိုးတွေဘော်တုံးဘော်ကဲကြီးတွေတမြောက်တခေါ်ကြီးလိုက်ပြတဲ့အခါတော့မျိုးစားကြီးကလောဘဝင်ပြီးလူချင်းတဲ့စိတ်တွေကြောင့်တည်ရည်များများကြားတယ်နန်းကြိုင်ရဲ့နေ့မှတလောက်ပေါများတဲ့ပစ္စည်းတွေကိုငါ့ကိုနည်းနည်းပပဝေငှပေးပါလားဒီလိုတောင်းတော့နန်းကြိုင်ကပြုံးပြုံးလေးကြည့်ပြီးမျိုးစားကြီးရဲ့ရှင်နဲ့ကျမဟာလူဘဝကလင်မယားပေမဲ့ယခုဘဝမှာလည်းအရင်လိုပဲသဘောထားပါတယ်။ကျမပစ္စည်းဟာမျိုးစားကြီးပစ္စည်းပဲ။ဒီလိုသဘောထားပြီးဒီဟာဒီငါပိုင်တဲ့ပစ္စည်းရယ်လို့မှတ်ထားပေါ့။ဘာလို့ဖို့များအပင်ပန်းခံပြီးတည်ပိုးယူခြင်းတော့။ကျမစီမှာအားလုံးစုပုံပြီးထားတာပေါ့။အရင်ပေးထားတဲ့ဘော်ခဲတွေကိုလည်းပြန်ယူလာခဲ့ပေါ့။ဒီမှာတစ်စီးတစ်လုံးနဲ့ပေါင်းထားရအောင်မျိုးစားကြီးရဲ့။ဒီနေ့ပြထားတဲ့ပစ္စည်းတွေကအရင်မတည့်ရပွင့်တော်မူတဲ့အခါကြောင်းဆောက်ဆရာပစ္စည်းတွေမဟုတ်သေးဘူး။ဒါကျမပိုင်တဲ့ပစ္စည်းတသက်ပဲရှိသေးတယ်။လိုက်ကြည့်စမ်းဘလောက်တောင်များသလဲလို့ဒါကြောင့်မို့မျိုးစားကြီးပိုင်တဲ့ပစ္စည်းတွေကိုလည်းဒီမှာရောပြီးထားရအောင်နောက်အလိုရှိတဲ့အခါလိုတလောက်အသုံးလိုတလို့တဲယူတာပေါ့အခုမြင်ရတဲ့ပစ္စည်းတွေကကျမအပိုင်ကြီးပဲအားလုံးကုန်အောင်လှင်းနဲ့တိုက်ယူခြင်းလဲယူကျမဘာမှမကန့်ကွက်ပါဘူးဒီလိုပြူချွဲပြီးပြောတာတကြောင်လောဘကြီးလာတဲ့မျိုးစားကြီးကလည်းသ
tu pisi teh sama dengan nyapa ni deh. Nanti yang pisi dia buang tapi, tadi cama agong teh punya ni, kau mabi. Tu yang pisi mau julam eh, lu muzaji ada bukan lagi dah gua siali ye. Adi lu leh muzaji ada bukan lagi yo. Nanti yang agong teh yang cina tu boleh jalan mana tamu piang tua biro. Keke, tapi yang dia kah usah sang tay nengah. Tu zaman mungkin ada lesang penaga orang lidi ni, eh, wujud lagi aja. Muzaji, coba. Hari tak kanji itu mah seneng pintar mari. Jelu biobi depaga kanji dego. Lagu biungan ni kau doa. Muzaji ale biung biung ni nalung li kui bi doa yo. Adi kanji dia le wujud yo. Wujud lade cawat kanji ha jing ni pik doa itu. Muzaji ale mi nangkai ji me. Mui sopan ni me me duduk akau ni dega ngah. Tega awa mah kaya kaya ji bolad reli. Nabi ikhwan yang cilek itu ikhwan yang lemah, caw siha kaum hari memenangnya tiada kaum di lingga kaum ah, sujud ni sah hari layak itu jiru kami jadi ni jare. Muzaji le jodih angin biru nanjangu aku dijine leji de, nanjangu mianah tuiga zagalu, biu-biu hanga popo yui masiro bene, caw mepun katan yesa domi mianah taji miu tuiga de. Nanjangu, ngau nisa dom lah he, ngagaro niu awmi lulu duka kami lah de. เองอารมณ์เงาเจ้าดูจิลุตบอทาบีนี่แสดงมาแล้วที่ลูกตั้งนักขันไล่ยังไม่นั่งใจเงาเยี่ยเสร็จแต่อาหูเย็บไปเลยเด้เฮ้มิวซายเมียเงาตั้งนานพี่สิวลูจิลุปรีเอเซมีไล่ลาเรลูเงาก็เลยเงาไปนั่นเทวีมีเสียชีลาชีลาซาเชวีโดปีทาร์เอพี่สิปียังเอาตั้งอยู่บุปรีเอเซนตุยสังคอยู่อะไรลูเนี่ยธรรมะจริงจุดดูเบ้ทาบีเมื่อเลอะกูรออุมิวซาเจ้าเล่ดวงอยู่ยาวบีน้าวน้าวบัวก็เจ้ากูยินเสียแต่เมียตู้ชาวีโด ลาลาจีเจสุสัตว์ลอยยามาเบ้เก๋แต่เบลุยข้อจะไปรอที่อาเปียนว่าลูชีเอโนยินเต็งอยู่ทาร์เรปอร์งโบเกริกูสัตว์จีลาบุเลวะจะมาเอาเงี้ยหาลูโบเกริปีมีเดอเปียเน่มาวันนี้ปอร์ไลฮะถ้าการดันปีดักแค่นี้อะไรแต่เจ้าจะมาเอามิวซาจีสิกาพิสิลีเปียนยาอยู่มั้งก้าตุ๊กไปพิสิลีอยู่มาเสพปลาเอาเปียนอยู่บีบามะมาวันนี้ปอร์ไลฮะเปียมาเช่นอาบีบาสุระถ้าลูจีเรซิมาตาวงแค่นั้นจะมิวซาจีเอ ที่ลูกพี่บิดอพี่ก็ตัวอยู่เลยเอริกาจะมาลูน่าจีเรียมิวซาจิโอตัวเด็กหน้าตาเลสเวบีเดียวก็เช็ดแต่สูจิมบาร์เนตูจีเรเน่จ้องอาเซชิงอาเซแต่เดียกข้าจะไปเลยมิวซาจิอาหน้าเจนฮาร์เรวีร์นาเน่ช่วยอ่อนว่าอ๋อบีขยันชาเร่หน้าใจเน่ปอลไฮนัวโรเดียวข้าเดียวพับบีมิวซาจิอ๋อเห็นนี่แล้วตัวลูกก็ตัวอุ้มหน้าตัวอุจิบีพยองซิซิรีนี่นี่จ้าเร่เอร่าเน่เป็นมิวซาจิฮะ จ้องอาเซียงอาเซียแต่เดียกข้าแค่ไม่รู้เตลูมีอบาตรีเลนิโรมาตัวเองแต่ยังยังเนี่ยไม่พิจารณาดูพี่นี่เลยตัวเองกูรู้นี่กูสีลายเนี่ยมีหมอชินเอาไม่เต็มไปเลยเดี๋ยวเมื่อไงตัวไล่ตัวบ้าตาเมื่อสั่งกูเปลี่ยนยาวลาโรมามิวซาจิเองอาลูเรเน่ตามไม่อะไรอ่ะมีหมอมาอัตยเย่เย่ปาลาเร่มิวซาจิกูตัวยาเร่ยิ่งไปสิที่บูจิบูบีโรอามิวมิวนี่นี่เนี่ยเสียว่ากูตาเจ้าระบ่ แทนยารีอยู่ที่มันจะตาไปไหมมิวซาจิกาปกติลูกเขาเนี่ยลูกแต่ยังยังเนี่ยเลนี่ยังไงพี่องค์เนี่ยท่าทายมีตู้พี่พี่เขยับบุญอยู่อากงพี่พี่อะไรไปเนี่ยไอ้ลูกพี่บิดาเนี่ยเด็กใหญ่เนี่ยตัวอยู่ได้อยู่ลูกตู้พี่สี่เดียบยังบัวไหมตู้พี่สี่เดียเนี่ยมันก็งับพี่สี่เดียวว่าตัวพี่อะไรไหมเนี่ยสิ่งลูน่าจีเดียวเราไม่รู้อะไรบ้างเนี่ยลูกโอ้เฮมีแต่มีหูพี่ไรดีพี่ไรลูกไปอ๋อพี่สี่เป็นอะไรท่าเรนี่เอาตัวบิดา พอร้องบอกแกจีเรเน่ตู้ไปช่วยงูพิสิชูแต่ติดอะไรเทบีวุจิตคุณเน่ติดดาวุทบูบีโรทบูกูช่วยบีตัวเมื่อกี้แกเล่าหนิดาตามยารีอะไรแต่ยามาเปลี่ยนมาตัวบ้านเน่สูบีเต้ามันยารีที่ลูกเท่งเต้งสาวสาวท้าบีเมื่อเลยตู้ก็รอตัวบูบูเป็ดเต็งยงกันหนิดาน้าสาวน้าลูเล่นนิดนิดมาเปลี่ยนตัวรอดาบีเสียลีเอแต่เนี่ยเองอาจารย์ยี่เดตามยารีเลยสู้ยังจีเน่ไล่ชาจาระ ถ้าใครสานาเปล่าตัวบีดีเนที่เอางูอยู่สานาชามยาโรบุเสียลีที่ลูกพี่บีมังสอชูเล่โมตัวเรื่อยๆคิดได้ยันหน้าบารีแต่ชาโรไม่ยอมบ้าบูนั่นใจลูกไต่เทกูเบย์ยอมนิมหาบ้าเบย์แต่เนี่ยดีพี่พี่เนี่ยมังสอชูเย่พี่พี่บลูเสตุยราดงอาซาซุงจะโนพี่บีอาซีเสียลีเอแต่สิ่งที่แค่มีน้าท้องมีเจจิมาเร่แต่วิสกาชีเดลูเล่มาเอามีบ้านเนี่ยที่เกี่ยวกับมาเสียลีเย่เล่เล่ตียามา ผู้บินเนียจ่าลิเมลูจะนอนเส้นสามีลูบ้าเอร่าเนี่ยเดียวผู้จีมาชีบุตีบีสุระตีชาส่งเพื่อไล่จ่าบีตุต้าจีส่งเพื่อเดสโอมยาตีสุระจะนอนรูปผัวแม่บุญมิวซายาดูเนงวยกงวยยาดูเรโกเส้นลาท้องแสนแต่สักหันติงไปยาเร่เลยโอมยาตีมาเลยตาลิเมยาเร่
ရာထူးစည်းစိမ်ကိုပျော်ပျော်ပါးပါးဆန်စားနေခဲ့ရာတနေ့အခါတော့ငွေခွန်မှုတို့အလုပ်ဝတ်တရားအတိုင်းပဲနောက်ပါတပည့်တွေနဲ့နဲထွက်ပြီးတော့အခွန်တော်ကောက်ကြတယ်။ဥမြတီကတော့သူ့အဖေလိုလောဘသမားကြီးတသက်မဟုတ်ဘူး။ရှေးကမတရားတိုးတက်ထားတဲ့အခွန်တော်တွေကိုလည်းနည်းနည်းပါးပါးပြန်လျှော့တယ်။နေသူငယ်သားတွေကိုလည်းတဲ့ပြီးတော့မနှင်းဆဲဘူး။ဒီတော့နေရီကလည်းအတော်ပဲချစ်ခင်ကြည်ညိုကြတယ်။ဒါပေမဲ့သူလည်းကိုဖို့တော့ကိုလိမ်မာတယ်လို့စားတာပေါ့လေ။အဖေကြီးလောက်သာလောဘမကြီးချောင်ပြောရတာကိုဆရာလေးရဲ့အဲ့ဒီလိုနဲ့နေထွက်ပြီးအခွန်ခွဲခံရင်းနဲ့တနေ့တော့ခရီးသွားရင်းနဲ့ပေါ့လေရေတောက်ချင်တာနဲ့မလှမ်းမကမ်းမှမြင်ရတဲ့တောင်ယာတဲကလေးတစ်ခုစီကိုတမ်းပြီးဝင်သွားကြတဲ့တောင်ယာတဲကလေးကလည်းตายာလိုက်တာစိုက်ပြုတ်ထားတဲ့ဘူးဖယုံငရုတ်သခွားတွေကလည်းဝေးဝေးဆဆမြဲမြဲဆန်းဆန်းတီးလို့ဆိုကိုတဲအပြင်မှာရှိတဲ့ရေဦးစင်လေးကလည်းတန်ရှင်းကြည်လင်ပြီးရေကလေးကတောက်ချင်စပွဲတွေ့မြင်ရတော့ယာတဲရှင်ကိုအတန်ပြုတ်ရီတောင်းလိုက်တော့အမေဦးကြီးတယောက်ထွက်လာပြီးတသနာနာဖြစ်တဲ့မျိုးသားကြီးတို့လူလူစုကိုမြင်တာပေါ့ဒီအခါရိုးရိုးတတိနဲ့ပဲခရီးဥကြိုပြုတ်တယ်တဲအတွင်းကဝါကွပစ်ကလေးပေါ်မှာဖျာချိုးလေးခင်းပေးပြီးဝါကြီးတော့ဆင်းကလေးနဲ့ရေခတ်တယ်တော့ကမျိုးသားကြီးစောမြတီလဲရေပါတောက်ပြီးလို့ချက်လဲရက်နေတဲ့16နှစ်အရွယ်ချစ်စပွဲလှပတဲ့ရှမ်းမချိုးချိုးလေးကိုတွေ့မြင်လိုက်တော့ကရှမ်းမကလေးကလည်းပြုံးဆဆနဲ့မခုတရုပ်အကြည့်စောမြတီကလည်းလှပတဲ့ရုပ်ကလေးကိုမင်းတက်မိပြီးတော့ငေးကြည့်နေရကနေအချစ်ချိုးကြော့တွင်ကြီးတဲ့ညှိသွားပါလိရောတူတူပြောကြပါစို့ဗျာအဲ့ဒါနဲ့စောမြတီကလည်းအဆွဲကြီးဆွဲပြီးမြို့သားဆိုတဲ့ပါဝါကိုအစွမ်းကုန်ကြံလိုက်တာမကြခင်အဲ့ဒီရှမ်းမလီနန်းဤနဲ့စောမြတီတို့ညားကြပါလိရောစောမြတီကနန်းဤကိုချစ်လိုက်တဲ့အဖြစ်တော့မပြောပါနဲ့တော့သူ့မယားကြီးသားကြီးတွေပြစ်ပါမယ်မန်နန်းဤမန်းပွဲမျိုးကိုလိုက်ပြီးတိုက်တိုက်မြိုက်မြို့သားကတော်လေးလှုပ်လှဲ့ပါဆိုပြီးမကြမကြနားပူနေတော့တာပဲနန်းဤကလည်းသူ့အမေအိုကြီးနဲ့သူ့တောင်ယာတော်လေးကိုခွဲပြီးဘယ်နည်းနဲ့မှမနေနိုင်ဘူးမြို့သားကတော့လုံယုံမကရှင်ဘရင်ကတော်ရဲ့စီးစိမ်ကိုရစေအောင်သူ့ယာတဲနဲ့ဘယ်တော့မှမခွဲဘူးဆိုတာခေါင်းမမာနဲ့ပြောတယ်လေယာတော်ထဲမှာပဲပြောနေတော့စောမြတီကချစ်လာတဲ့မယားလီနာကတဖွာမှမခွာနိုင်ဖြစ်တယ်အိုးပြစ်အိမ်ပြစ်အလုပ်ပြစ်နန်းဤနဲ့တူနကိုပျော်မွေ့ပြီးအချင်းကုန်နေတယ်ဘသူဘလို့ပြောပြောနားမဝင်ဘူးနိုင်နေတာအတူနေရမယ်ဆိုရင်မျိုးစားအလုပ်ပြုတ်ရုံမကရေကိုတောက်ပြီးမျက်ချောက်ဝါနေရစီတော့ဂျီနဲ့တင်းတိမ်မဲ့အချိန်ကြီးရောက်နေတယ်အခွန်တော်ကိစ္စတွေနဲ့ပတ်သက်လို့လဲအင်မတန်မလွှဲမကင်းတာတဲ့အခါအခေါ်လာတဲ့လူတွေနဲ့အတူတရဆနှစ်ရဆလိုက်သွားတာလောက်ပဲအိမ်မှာတာကြီးမယားကြီးနဲ့ရှိနေပါရန်နဲ့စောမြတီရဖောက်ပြန်နေတော့တနေ့တရမှစိတ်ချမ်းသာကြရတယ်လို့မရှိဘူးသူ့အရေးအကဲကိုပဲအမြဲစောင့်ကြည့်ပြီးတော့ဖျံဖျောင်းဖျက်ဖျက်နားဝင်အောင်ပြောကြတယ်။ဒီအခါလဲနားမဝင်တဲ့အပြင်နင်တို့နဲ့မနေဘူး။နန်းဤနဲ့အတူတက်နေမယ်။ငါပိုင်တဲ့ရွှေငွေပစ္စည်းတွေကိုလည်းနန်းဤလက်ကိုအကုန်လွှဲသွားမယ်။ဒီလိုပြောင်ပြောင်ဖွင့်ပြောရုံမကပဲနဲ့ပစ္စည်းတွေကဲ့ကဲ့သွားတာ။မြူစားကတော်ကြီးကလည်းစောမြတီရဲ့ပစ္စည်းအချို့တစ်ပတ်ကိုကဲ့ဝက်ပြီးသိမ်းဆီးထားရတာပေါ့။အဲ့ဒီလိုနဲ့ပဲတစ်နေ့ထက်တစ်နေ့လေမြင့်လေအယူရင်လေဆိုသလိုဖြစ်ချင်တယ်လို့ဖြစ်နေကြပြီတနေ့တော့စောမြတီကအထက်စော်ပွားကြီးစီမှာအခွန်တော်ငွေတွေမရောက်သေးတာနဲ့စူစာပူစာတွေလာတဲ့အတွက်ကိုနေထွက်ပြီးအခွန်ကောက်ရအောင်နန်းဤကိုမခွဲချင်ပဲနဲ့ခွဲပြီးထွက်လာခဲ့မိတယ်အလုပ်တွေကလည်းအများကြီးအကျွေးတင်နေတော့ခါတိုင်းလို၂ရက်၃ရက်နဲ့ပြန်မလာနိုင်ဘူး၁၄-၅ရက်ကြာသွားမှကိစ္စပြီးတာနဲ့တပြိုင်နက်ပဲအခွန်တော်တွေကိုစော်ပွားကြီးလည်းအမြန်ဆုံးပြေးပြီးအင်ကိုမှမဝင်နိုင်ပဲနန်းဤတို့တောင်းရတဲကလေးကိုတေပြေးရှင်ပြီးပြေးလာလိုက်တာဒီတော့ဒီတောင်အမှတ်သားထားတဲ့နေရာကြီးရောက်လာတာတော့နန်းဤတို့တောင်ရတော့နဲ့ယာတဲ့လေးကိုမမြင်မတွေ့ရဘူးရှာလိုက်တာလဲမူးနောက်နေတာပဲတဲ့ထူးထူးဆန်းဆန်းတဲကလေးရောယာကင်းကလေးရောနန်းဤတို့ပါပျောက်ချင်းမလားပျောက်နေတာစောမြတီလဲခေါင်းမီးလောင်တယ်လို့ဟူပြေးတီလွှားနဲ့ဗျာများနေပါရောနန်းဤနာမည်ကိုခေါ်ပြီးတော့တကြောကြောလိုက်ရှာနေတာရင်ကွဲမတက်အပူဇက်ကိုခင်းနေရှာတယ်သူကယုံစားပြီးပေးအပ်ထားတဲ့ပစ္စည်းတွေကိုလည်းအပားတင်ပြီးယူထွက်ပြေးတယ်လို့ဆိုရအောင်လူပြေးရင်ယာတော့နဲ့တဲကလေးကတော့အထင်ရှားကြံရရမယ်လीသူကိုနှိုက်ကလည်းဒီပစ္စည်းလောင်မှမကမန်းပွဲမျိုးကိုလိုက်ပြီးမျိုးစားကတော်ကြီးလှုပ်ဖို့တောင်စေတနာတန်တန်နဲ့ခေါ်နေတာဒီပစ္စည်းလောင်နဲ့တော့တနဆာအောက်ကြံမယ်မထင်ဘူးဆိုပြီးအင်မတန်အတွေးရကြက်နေတာပေါ့ဒီလိုနဲ့ပဲတောအထက်ထက်တောင်ထက်ထက်ဒလဆက်နှံ့အောင်ရှာတယ်ဒါပေမဲ့လည်းနန်းဤမပြောနဲ့ယာခင်းနဲ့တဲကလေးကိုတောင်မတွေ့ရဘူးအရင်တွေ့နေကြတဲ့နေရာလေးမှာယာကင်းလေးကပျောက်ပြီးခရောင်းတော်ကြီးတစ်ခုကိုပဲတွေ့ရတယ်။ဒါကြီးကိုမြင်ရလေအတွေ့ရကြက်လေးဖြစ်နေရော။နောက်ဆုံးတော့စောမြတီကတကြောကြောခေါ်မင်းရနဲ့
ไม่อยากเรียกเดียวเปลี่ยนชื่อมาเปลี่ยนตัวรู้กันไม่อยากอายุจีเพี้ยตัวอะไรด่าแต่ข้าเรียกกูตัวข้านี่ไปย่อเสียเลยอืมตัวเราจะบอกเปล่าล่ะบ้าบีน้าตัวบ้าเพี้ยตัวดีเลยกว่าน้าตัวสมัยดีฮะอายุจีลงเพี้ยบีโร่นั่นเอี่ยมีกูเว่แต่ตาตาโอบีชาพูนี่เลยตู้เปียสีเลยช่วยงูสิงเจ้าดีปัญหาได้มาชาพูสู้จังแต่เจ้าตาคงเอาเนี่ยเทียบีโร่นั่นอีสิโอไล่เม่นั่นอีสิโอไล่เม่สูบีไม่ยอมมาหน้าเปลี่ยนนี่ละ ไอ้ลูกเบี้ยวๆบีทั่วไปกูไม่ชอบพูดชาวเมียนี่ด่าเลยไม่ยากเนี่ยตาตมีเรียเลยสมัยดีกูเนเน่ลีมาเล่มขามูลูเรศีตมีอะไรเอาตัวเล่นเนี่ยแต่ระวังลูกบีโร่ทั้งเชื่อสาวชาวเราอย่าดีจ้ารอลูเรศีเอไอพีอาซาบีพีลาเลยแต่ลีเล่เด็กขาเลยลิกงจ้าราบอเลยไอ้ร้านเนี่ยน้าสงน้าสมัยดีอาพีซีติดตานี่ตัวกว่าสาวสาวมีเสียมาปอลาโร่ละแต่ขาเรียกูเปลี่ยวกว่าตัวอยู่จังยี่เดตามีอะไรเลยเนี่ยตัวเล่นเสียงพี่อาเนี่ยโตแท้
တော့ဘူးဆရာလေးရဲ့ဒီလိုနဲ့6လကြာကြာစုံစမ်းရှာဖွေလို့မရတဲ့အဆုံးငွေခွန်မှုအလုပ်ဝတ်တရားတွေမလီဟင်းရအောင်ဆိုပြီးကြံရစ်တဲ့သားအကြီးစောလှမောင်ကဖခင်ရဲ့အရာကိုဆက်ခံရပြန်တယ်အဲ့ဒီစောလှမောင်ဆိုတာကျွန်တော်ရဲ့ဖခင်ပါပဲအဲ့ဒီစောလှမောင်ဆိုတဲ့ကျွန်တော်အဖေရဲ့လက်ထက်ကြတော့လူကလည်းလူအေးယူကလည်းယူမှုနေသူနေသားတွေအပေါ်မှာအင်မတန်ငဲ့ညာလွန်းနေဒီတော့တကယ်လုံးကသူ့ကိုဝိုင်းဝန်းပြီးတော့ချစ်ခင်ကြည်ညိုခြင်းကိုခံရပါတယ်မြို့သားဆိုပြီးတော့လည်းအပျော်ပါးနဲ့စည်းစိမ်ခံစားမှုတွေကိုမစုံမတ်ပဲပေါက်တူးကြီးတစ်လက်နဲ့အားအားရှိတိုင်းသူ့ပန်းဥယျာဉ်လေးကိုလှလှပပဝေးဝေးဆဆာရှိအောင်အမြဲပြင်ဆင်နေဓာတ်မသိတဲ့သူတွေကဆင်းရဲသားတောင်ရသမားကြီးထင်ရလောက်အောင်ကိုအကြွားဝါအထဲဝင်းမရှိပဲနေခဲ့တာသားသမီးနဲ့ဇနီးမယားကိုလည်းအများကြီးချစ်ခင်မြတ်လို့ရှာတယ်အဲ့ဒီလိုရိုးရိုးကုတ်ကုတ်နေတဲ့လူတော်လွန်ခဲ့တဲ့3လလောက်ကမန်းပွဲအရှိဘက်ကြက်မောက်နီတော်ကြီးမှာသဇင်းနီနီနဲ့ဂမုံနဲ့တွေပေါ်တယ်လို့သတင်းကြားရနဲ့တစ်ပင်ပန်းမင်းအင်မတန်ဝါသနာပါလီတော့ကသူ့ပန်းဥယျာဉ်နဲ့အလှဆိုင်ပြိုးမယ်ဆိုပြီးအခွန်ကောက်ပြီးအပြန်မှာကြက်မောက်နီတော်ကိုလှည့်ဝင်ပြီးတော့ဂမုံမင်းတွေကိုရှာမိခဲ့တယ်အဲ့ဒီလိုရှာတဲ့အခါအင်ဂျင်နေပေါ်မှာသဇင်းနီနဲ့ဂမုံနဲ့ပင်တွေကပွင့်ဖူးတဝေဝေနဲ့အများကြီးတွေ့တော့လိုချင်စောနဲ့ပဲအပင်တွေကိုတူးဆွခုတ်ထွင်ပြီးယူမိတယ်ဂမုံတက်ပင်တွေနဲ့သဇင်းနီပင်တွေကကြောက်တန်ကြောက်ခဲဆွဲထားသလိုအင်မတန်ခိုင်မြဲပြီးအမြင့်ကိုဆွဲနှုတ်မရအောင်ဖြစ်နေတဲ့လေအဖေကလည်းဂမုံမင်းတွေကိုလိုချင်စောနဲ့ချွေးတီးတီးကြောက်အောင်နှုတ်ပင်မဲ့တုတ်တုတ်မှမလှုပ်ရှားတဲ့အပြင်အမြင့်ကလေးတွေဟာတစ်မြင့်ကိုဖြန့်ရင်နှစ်မြင့်ဖြန့်ရင်လေးမြင့်အဲ့လိုပွားပွားလာတော့ကြံရမရဖြစ်နေတာပေါ့သူ့သဘောကတော့အစွမ်းထက်မြတ်တဲ့ဂမုံတွေမျိုးတော်ယုံတန်ယုံကြိုးစားနှုတ်ယူလို့မရဘူးဒါကြောင့်ဒီလောက်ခိုင်မဲနေတာဆိုပြီးပို့ပြီးတော့လိုချင်လာတယ်ဒီလိုနဲ့နှုတ်မရလို့လက်မှန်ချနေတော့မှမိမ့်မပြူချောချောကလေးတယောက်ကဘျုံငနဲ့အဖေနာကိုယောက်လာပြီးချွေးတီးတီးထွက်အောင်ဂမုံတွေကြုံစားနှုတ်နေတာကိုရက်ကြည့်ရင်နဲ့အင်မတန်ကြည်လင်းတဲ့အတန်လေးနဲ့ရေတယ်အဖေကလည်းမောကြည့်လိုက်တော့သူ့တသက်မှာတခါမှမမြင်ဘူးအောင်လှပနှဲ့နှောင်းတဲ့မိမ့်မပြူလေးကိုမြင်တော့လူသူမနီးတဲ့ဒီတော့တောင်ကြီးထဲမှာဘလို့ယောက်နေလဲဆိုပြီးအံ့အားသင့်နေတာပေါ့မိမ့်မပြူလေးကတော့ချစ်စရာကောင်းတဲ့နှခမ်းကြီးထွေးထွေးကလေးကိုမပွင့်တပွင့်ကလေးဟပြီးဒီလောက်ပင်ပင်ပန်းပန်းခံပြီးဂမုံမင်းနေနှုတ်နေတာဘာကြောင့်ပါလဲအဲ့ဒီလိုမေးတော့အဖေကလည်းဂမုံမင်းနေကိုသူ့ဥယျာဉ်မှာစိုက်ချင်လို့နှုတ်ယူရန်ကြိုးစားနေတယ်လို့ပြန်ပြောတယ်ဒီတော့မင်းကလေးကရင်မောပြီးတော့ဒီဂမုံမင်းနေဟာကျမဒီနေရာရောက်မှစိုက်ပြိုးထားတယ်ကျမပိုင်ပစ္စည်းတွေပါပဲကျမအတိတ်ထံနဲ့စိုက်တဲ့အပင်မျိုးတခြားလူဆိုရင်ဘူးချီတထောင်အားနဲ့နှုတ်သည့်တိုင်အောင်ပါလာမှာမဟုတ်ဘူးဒီတော့အမောခံပြီးနှုတ်မနေပါနဲ့လူချင်းရင်ကျမစီမှာသာတောင်းယူပါဒီလိုဆိုတာနဲ့အဖေကလည်းဂမုံမင်းကိုလိုချင်စောနဲ့သူပြောတဲ့အတိုင်းတောင်းနေဒီတော့မိမ့်မပြေကသူ့လက်ကလေးနဲ့အသာကင်မလိုက်ရုံနဲ့ပဲဒဇင်းဒီအုံကလေးတစ်ခုနဲ့ဂမုံနဲ့ပင်တပင်ကမြောက်ပါလာတယ်အဖေလက်ထဲကိုသူကစိုက်ဖို့ဆိုပြီးထည့်ပေးလိုက်တယ်အဖေလည်းအာရဝန်တာနဲ့ပြန်လာပြီးသူ့ခြံထဲမှာစိုက်တယ်နောက်တနေ့ရေလောင်းမယ်ဆိုပြီးသွားကြည့်တော့ဂမုံနဲ့ဒဇင်းဒီပင်ကလေးတွေဟာဖက်ရချောက်တယ်လို့ပဲကျွတ်ကျွတ်ပါအောင်ညှိုးချောက်နေတာကိုတွေ့ရတယ်ဒါနဲ့ပဲငါစိုက်တာနေရာမကျလို့ထင်ရဲ့နောက်တစ်ခါထပ်တောင်းပြီးစိုက်ပုံဆိုင်ကြီးတွေမေးရအောင်ပါဗောဒီလိုတွေးလိုက်တယ်ပြီးတော့ကျက်မောက်နီတော်ကိုလာပြန်ရောဒီအခါမိမ့်မပြိုလေးကလည်းဂမုံနဲ့ပွင့်နေ ਉ ငွေလင်ပန်းနဲ့ထည့်ပြီးစုတ်ခုနေတာကိုအစင်သင်တွေးရပြန်တယ်ဒီတစ်ခါတော့အဖေကလည်းရှာတွန့်ပြီးမိမ့်မပြိုလေးရဲ့အမိနေရက်တည်းကိုမေးတော့ကသူ့မှာနာမည်မရှိဘူးတဲ့ငယ်စဉ်တည်းကဟောဒီတော်ကြီးထဲမှာပျော်ပျော်ပါပါဂမုံနဲ့တည်းကိုအဖော်ပြုတ်ပြီးနေခဲ့ရလို့တော်ကြီးပြောလို့ခေါ်မယ်ဆိုလဲခေါ်နိုင်ပါတယ်တဲ့ပြီးတော့နောက်ထပ်ပေးရတဲ့အပင်တွေကိုလည်းရှင်းအောင်စိုက်ပါဒီအခါအပင်သေးတယ်ဆိုရင်နောက်တစ်ခါတော့အလကားမပေးနိုင်ဘူး
ကမုန်းတဲ့အလွန်အမှအဖိုးတန်လာလို့အဖိုးခါနဲ့ရောင်းရပါလိမ့်မယ်တပင်းလူရင်ငွေတိုင်ခွင့်50ပေးရမယ်ဆိုပြီးပြောတယ်ဒီတော့အဖေကလည်းကောင်းပါပြီရှင်အောင်စိုက်ပါမယ်လို့အမခံတာပေါ့ဒီလိုနဲ့တပင်းစီယူလာပြီးအိမ်ရောက်တော့စိုက်တယ်နောက်တနေ့မနေ့သွားကြည့်တော့အပင်နေရာတနေ့ကလိုပဲ၆တွေ့ပြီးတင်းနေပြန်ရောအဖေမှလည်းဒီလိုအဖိုးတန်နဲ့နှက်ပမ်းမင်းကိုမဖြစ်မနေစိုက်ချင်တဲ့ဆန္ဒကများ
နိုင်မှုဆိုတာသိတယ်လေဒီတော့ငွေတိုင်ခွက်များကိုဒဇင်းနီအတွက်ကျက်50ကမုန်းနဲ့အတွက်ကျက်50အားလုံးတိုင်ခွက်တရာတိတိယူပြီးကျက်မောက်နီတော်ကြီးတဲ့ကိုထွက်လာပြန်တယ်တော်ကြီးပြောအလှမယ်လေးကိုအခန့်တင်တွေ့ရပြန်တာပဲငွေတွေပေးပြီးတော့နောက်ထပ်နှစ်ပင်တောင်းတော့အလှမယ်လေးကလည်းဖူးငုံကလေးတွေပါတဲ့အပင်နှစ်ပင်ကိုနှုတ်ပေးလိုက်ပြန်တယ်အဖေကလည်းဂယုစိုက်ပြီးတော့ကြောက်ပန်းအိုးကြီးနဲ့ထည့်ဆိုင်ထားတာနောက်တနေ့ကျတော့ရှင်းနီတိုင်းပဲအပင်တွေကတည်နေပြန်ရောအဖေကငွေတွေပေးရတာကိုမနှမျောပါဘူးအပင်တွေရက်ရလာပြီးမှတေးကုန်တာကိုနှမျောလုံးလို့မခံကြည့်မခံတာဖြစ်တယ်ဒီလိုနဲ့မရှင်းရှင်းအောင်စိုက်မယ်ဆိုပြီးငွေအကုန်ခံပြီးထပ်ထပ်ပြီးဝယ်ခဲ့ပြန်တယ်အပင်တွေကလည်းစိုက်ပြီးတဲ့နောက်တနေ့မှပဲ၆သွေးပြီးတေးကုန်တာပဲအဲ့ဒီလိုနဲ့ပဲကမုန်းပင်အယောင်းဝယ်နဲ့ပတ်သက်ပြီးတော့ဝယ်သူစောလှမောင်နဲ့ရောင်းသူတောကြီးပြောအလှမယ်ကလေးကမကြာမကြာတွေ့ဆုံအကျွမ်းဝင်ပြီးတော့လူချင်းနှီးဆက်ရင်ပါကြတော့မလို့ဖြစ်လာတယ်ကမုန်းပင်တွေကိုလည်းရှင်းအောင်မဆိုင်နိုင်တာနဲ့အတူကမုန်းပင်သစင်းနှီးပင်တွေရှိတဲ့နေရာကိုပဲသွားသွားလဲနေမိတယ်လေတောကြီးပြောကလည်းစောလှမောင်စီရရတဲ့ငွေတိုင်ခွက်တွေမနှဲတော့ဘူးအိမ်မှာပစ္စည်းပန်းတာတွေလျော်ပါလာတဲ့အတွက်အဖေအရေးအကဲကိုခတ်ကြတော့အဖေကတနေ့တနေ့ကျက်မောက်နီတောကြီးတွေသွားပြီးကမုန်းပင်တွေကြားမှာတယောက်တည်းတူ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 နဲ့စကားပြောနေတာကိုတွေ့ရတာပဲဒီတော့ကျွန်တော်အမေကဒီမှာလာပြီးဘာရက်လုံနေတာလဲဒီလိုအကျိုးအကြောင်းစုံစမ်းတာပေါ့ဒီတော့မှတောကြီးပြော်လေးထံကနေကမုန်းနေလာဝယ်နေတယ်ဆိုတဲ့အကြောင်းပြောပြတယ်တောကြီးပြော်ဆိုတာဘယ်မှာလဲဒီလိုမေးတော့လေတောကြီးပြော်ဆိုတာအဖေကလွယ်ပြီးတခြားလူကမမြင်ရဘူးလေအမေတို့လည်းသင်္ကာမကင်းစရာအရေးငွေတွေကြောင့်အထက်ကဥစောမိုင်းစောမြတီတို့ရဲ့အဖြစ်ပြန်နဲ့ဆက်သွယ်ပြီးအဖေအတွက်ကိုစိတ်မချတော့ဘူးဒီတော့အဖေကိုတတိပေးတာပေါ့ဒါနဲ့ပဲအဖေကလည်းအိုးငါကအင်ပတန်သတိရှိတဲ့လူပါဒီလိုမတော်လောဘမှဖြစ်နိုင်ပါဘူးဒီကောင်မလေးနဲ့ကလည်းဒီလိုရှုပ်ရှုပ်ပူပူဖြစ်ရအောင်ငါနဲ့အယောတုံဝင်ဖြစ်နေရုံကလွယ်ပြီးနည်းနည်းမှကျူးကျူးလွန်လွန်မရှိဘူးပြီးတော့သူတပတ်မကောင်းကြံလို့မဖြစ်နိုင်ဘူးဆိုတာအဖေကအခိုင်အမာကြီးပြောတယ်အမေကလည်းသတိဆိုတာပူတယ်လို့မရှိဘူးဆင်ကျင်ပါပေါ့အဖေဖြစ်တဲ့စောမြတီနဲ့အဖိုးဖြစ်သူဦးစောမိုင်းတို့ကိုနမူနာတင်ပြတော့ကျွန်တော်ရဲ့ဖေလေအတော်ဆင်ကျင်ပြီးအရင်ကတော့ကြက်မောက်နီတော့မသွားပဲနေခဲ့တယ်။ဒါပေမဲ့တစ်ခါတစ်ခါတော့ဝါသနာဇွဲကိုမဖြောက်နိုင်ချဘူး။မယောင်မလည်နဲ့ထွက်သွားသေးတယ်။အဲ့လိုသွားရကတနေ့တော့အချင်းကုန်းတာတော့ပြန်မလာတာနဲ့ပဲ။အမေနဲ့ကျွန်တော်တို့ကအဖေနောက်ကိုလိုက်သွားကြတယ်။အဖေကမြေတွင်းကြီးတစ်ခုတည်းကိုစိတ်ဝင်စားပြီးစူးစူးဆက်ဆိုင်ကြီးငုံကြည့်နေတာကိုတွေ့ရတဲ့ဆရာလေးရဲ့ကျွန်တော်တို့လည်းမီးတုံးမီးစီးတွေနဲ့အဖေဘာများတင်းတင်းပဲပဲကြည့်နေပါလိမ့်ဆိုပြီးတော့သူကြည့်တဲ့တွင်းကြီးတွေကိုငုံကြည့်လိုက်ကြတာ။လွန်ခဲ့တဲ့နှစ်ပေါင်းအတော်ကြာကြီးကတည်ဆုံနေတဲ့လူနှစ်ယောက်ရဲ့အလောင်းနှလောင်းကိုတွေ့ရတယ်။အလောင်းဒီမှာကအသားရည်ဆိုလို့မရှိတော့ဘူး။အယိုးကြီးတသက်ပဲကျန်တယ်။အယိုးအလောင်းနှလောင်းမှာကလည်းပစ္စည်းထဲတဲ့တန်တစ်တာတစ်ခုစီကိုကြစ်ကြစ်ပါအောင်စုပ်ကင်ထားတာတွေ့ရတယ်။မသေးမီစက်ကြားမှာသူတို့တန်တစ်တာကိုတော်တော်စုံမက်ပြီးတော့ဆွဲလမ်းပြီးတည်သွားကြတာနဲ့တူတာပဲ။အဖေလည်းအဲ့ဒီအလောင်းနှစ်ခုကိုစူးစူးဆက်ဆိုင်ကြီးကြည့်နေရင်နဲ့ကျွန်တော်တို့လိုက်လာတာမြင်တော့ကအမေနဲ့ကျွန်တော်တို့သူစိုက်ကြည့်နေတဲ့အလောင်းတစ်ခုကိုလက်ညှိုးထိုးပြတယ်။ဟောဒီအလောင်းတွေဟာအရင်ပျောက်ဆုံးသွားကြတဲ့ငါအဖေနဲ့အဖိုးရဲ့အလောင်းများပဲ။သူတို့လက်ထဲကကင်ထားတဲ့တန်တစ်တာများဟာလည်းဘန္နာပစ္စည်းများနဲ့တကွပျောက်တုံးကအတူပါသွားတဲ့တစ်တာတွေပဲ။တဦးနဲ့တဦးနှစ်ပေါင်း30စီလောက်ခွာပြီးပျောက်ဆုံးနေကြတာ။ဒီနေရာမှာတိုင်ပင်ထားသလိုအတူလာပြီးတည်နေတာတော့အတော်ဆန်းတာပဲ။ကြောက်ရွံ့တုန်လို့ဆိုပြောပြီးတော့သူတို့ကင်ထားတဲ့တန်တစ်တာတွေကိုယူပြီးဖြွင့်ကြည့်တယ်။အထဲမှာဘာပစ္စည်းတခုမှမရှိတော့ပဲတန်ကြီးတက်နေတဲ့တစ်တာအခေါင်းလွတ်တယ်ပဲဖြစ်နေတယ်။ဒီတော့အမေကလည်းအဖေကိုပြောတာပေါ့။ရှင်ဒီနေရာမလာပါနဲ့ပြောတာနဲ့ထွက်ထွက်လာတာ။တခုခုဖြစ်တော့မယ်။ဒီကြက်မောက်ညီတော်ဟာမတင်ကားစရာကြီးပဲ။နောက်မသွားပါနဲ့ပြန်ကြပါစို့။ဒီလိုဆိုပြီးချော့မော့ခေါ်လာရတယ်။အဖေလည်းအတော်ထိတ်လန့်သွားပုံပေါ်တယ်။အေးငါနောက်ဒီကိုမလာတော့ဘူး။မင်းတို့ပြောသလိုအတော်ထူးခြားနေတယ်။ဒီနေ့ခါတိုင်းတွေ့နေကြသဇင်းကြီးကမုန်းနဲ့ပင်နေရအားလုံးညှို့ချောက်တည်ဆုံးနေတယ်။တောကြီးပြောမလေးကိုလည်းမတွေ့ရဘဲနဲ့ဒီတွင်းကြီးတဲ့ကအဖေနဲ့အဖိုးအလောင်းနှစ်ခုကိုပဲတွေ့ရတယ်။ကြောက်ပါပြီ။ဧကန်ကတောကြီးပြောဟာမယိုးဘူး။
ငါတို့ကိုရန်ရှာမဲ့နာနာဘဝကလေးပါပဲအဲ့ဒီတည်းကအကြောက်ကြီးကြောက်ပြီးတော့ဘယ်တော့မှမသွားဘူးဆရာလေးရဲ့ကျွန်တော်လည်းအဖေအတွက်စိတ်ချရပြီဆိုပြီးဒီကိစ္စကိုနည်းနည်းရှိတာနဲ့ထွက်လာခဲ့တာမနက်ကမှဟောရီစာရောက်လာတယ်စားကတော့အမေရေးလိုက်တာပါမင်းအဖေကတောကြီးပျော်စီကိုလိုက်မယ်လိုက်မယ်နဲ့တန်တစ်တာတစ်ပိုက်ပိုက်လုံနေပြန်ပြီငါသားအလင်းအမြန်ပြန်လာခဲ့ပါလို့ပါတယ်ဆရာလေးဒါကြောင့်မို့ဒီကိစ္စမှာအဖေချမ်းသာရအောင်ဆရာကြီးနဲ့ဆရာလေးတက်နိုင်တဲ့လောက်ကယ်ဆယ်ပေးပါဦးဆိုတာအများကြီးတောင်းပန်ပါတယ်ကျွန်တော်တို့အမျိုးဟာတန်တစ်တာပိုက်ပြီးလိုက်တော့မယ်ပြင်ရင်မပေါ့ပါနဲ့တော့ဗျာဒုက္ခတွေ့ပြီးသားမှတ်ပါတော့ဒါကြောင့်ဆရာကြီးကိုအစီရင်ခံပြီးဆရာလေးကျွန်တော်နဲ့အတူအမြန်လိုက်ခဲ့စေချင်ပါတယ်ဒုက္ခတွေကိုကယ်ဆယ်ပါဦးဒီလိုပြောပြီးတော့စကားကိုအဆုံးသတ်လိုက်ပါတယ်ကျွန်တော်လဲမောင်စိုးချူရဲ့ဖခင်အကြီးဟာအေးအေးနဲ့ကိစ္စမပြီးသေးတဲ့အတွက်နောက်တနေ့ဆရာကြီးကိုအခွင့်ပိုင်ရမှာကျေးဇူးရှင်ဆရာကြီးကအခွင့်အာဏာလှည့်အပ်ပြီးထည့်လိုက်တာမို့နောက်တရက်တော့မောင်စောချုံနဲ့အတူသူ့ရဲ့ဖခင်ထံကိုရောက်လာခဲ့ရပါတယ်။ဒီအခါမှာစောလှမောင်လို့ခေါ်တဲ့မျိုးသားကြီးကပစ္စည်းပန္နာထည့်တဲ့တန်တစ်တာလေးကိုကင်ပြီးထွက်ပေါက်ရှာရာကနေကျွန်တော်တို့မရောက်ခင်နနက်ခင်းလေးမှာပဲအိမ်ချမ်းမြင်ကိုဖောက်ပြီးထွက်ပြေးသွားတယ်ဆိုတဲ့သတင်းကိုကြားရပါတယ်။ကြားကြချင်းပဲမောင်စောချုံဟာကျွန်တော်ကိုသူ့ရဲ့ဖခင်သွားနေကြချက်မောက်နီတော်ကိုတရောတော်ပါခေါ်ပြီးပြေးပါတယ်။ကျွန်တော်လည်းမောင်စောချုံနဲ့အတူချက်မောင်နီတော်ကြီးကိုရောက်လာရပါတယ်။ဒါပေမဲ့တစုံတရာအမှမတွေ့ရပဲ။ယခင်၎င်းလိုမြင်ရတယ်ဆိုတဲ့မြည်ရင်းကြီးဟာလည်းတွင်းကြီးပဲရှိပြီးတော့အယိုးကြောက်အလောင်းနှလောင်းကိုလည်းမတွေ့ရ။ဒါကြောင့်မောင်စောချူဟာအံ့ဩနေပြီးတွင်းကြီးကိုအနှဲငယ်ရက်ဖယ်ချီတဲ့အခါတော့မူလတွေ့ရတဲ့အလောင်းနှလောင်းအနီးမှာရှင်ပြီးလက်ကကင်ထားတဲ့တန်တစ်တာနဲ့တကွမကြမီအချိန်ကလေးကမှပူပူနွေ့နွေ့တည်ပြီးကစားဖြစ်တဲ့စောလှမောင်ရဲ့အလောင်းကိုတွေ့ရပါတယ်။မောင်စောချူဟာဖခင်အတွက်ပူဆွေးဒုက္ခဖြစ်ရပါတော့တယ်။ကျွန်တော်တို့နင်းနေနောက်ကျသွားတယ်ဆရာလေးရဲ့အဖေတော့အစင်ဆက်သွားမြဲလမ်းတိုင်းလိုက်သွားပြီဒီတစ်တာကိုဖွင့်ကြပါဦးဒီလိုဆိုပြီးတော့စောလှမောင်လက်ထဲကတစ်တာကိုယူငွင်ဖွင့်ကြည့်ပါတယ်တစ်တာအတွင်းမှာကဘာတစ်ခုမှမရှိတော့ဘဲဗလာကျင်းနေတာကိုပဲတွေ့ရပါတယ်ကဲကိစ္စပြီးပြီမောင်စောချူကျုပ်တို့နောက်ကျနေလို့ဘာမှမတတ်နိုင်တော့ဘူးဒီတော့မောင်စောချူပဲဖခင်ရဲ့အရိုက်ရာကိုဆက်ခံပြီးတော့ကျုပ်တော့မောင်စောချူကိုအကာအကွယ်လုပ်ပေးခဲ့ရုံပဲတတ်နိုင်တော့မယ်ဒါဖြင့်ဆရာလေးရေတပတ်လောက်နေပြီကျွန်တော်အချိန်ကိုအကဲခတ်သွားစမ်းပါဦးဒီလိုသာလူဖြစ်ရှုံရှုံနေရမယ်ဆိုရင်မျိုးစားအရာကိုလည်းမလိုချင်တော့ပါဘူးကိစ္စမရှိပါဘူးလေဆရာလေးအကာအကွယ်ကြီးလှုပ်ပေးခဲ့ပါမယ်သူတို့လိုလင့်လင့်လဲလဲတော့မဖြစ်စေရပါဘူးစိတ်ချလက်ချသာယာတူးကိုဆက်ခံပါဒီလိုအားပေးထားတာမို့မောင်စောချူလည်းနောက်တနေ့မှအဖေအရရာကိုဆက်ခံပြီးလုပ်ကင်ရရှာပါတယ်ကျွန်တော်လည်းမောင်စောချူအတွက်အကာအကွယ်ကြီးပြုလုပ်ပေးရမှာမို့ရဲဆိုင်နေရန်ဝန်ခံလိုက်ရပါတယ်ဒီလိုနဲ့နောက်တနေ့မနက်လင်းတဲ့အခါတော့မောင်စောချူဟာညှိုးငယ်တဲ့မျက်နှာနဲ့ကျွန်တော်ရှိရာကိုရောက်လာပြီးတော့ဆရာလေးရေကျွန်တော်တော့စကားဖြတ်ရတော့မှာပဲဗျာအားရနာပါရဲ့ဒါပေမဲ့ကျွန်တော်အကြောင်းမှန်ကိုညကမှပြန်ပြောင်းသိရတဲ့အတွက်ဂရီဖြတ်ရတော့မှာပဲဆရာလေးကိုကျွန်တော်အတွက်အကာအကွယ်လုပ်ပေးပါလို့အံ့မိပေမယ်အခုတော့အကာအကွယ်ကိုအလိုမရှိနိုင်အောင်ဖြစ်သွားပြီဒါသူများကိုလည်းမပေါက်ကြပါစေနဲ့ဗျာဒီလိုထူးထူးခြားခြားပြောလာတော့ကျွန်တော်လည်းမောင်စောချူတရက်အတွင်းမှာထူးခြားပြောင်းလဲသားတဲ့အတွက်များစွာအံ့အားသင့်မိပါတယ်။ဘဲနဲ့ပြောလိုက်တာလေမောင်စောချူရဲ့မနေ့တုန်းကတော့မြူစားလို့ရမှဒီလိုအန္တရာယ်တွေကိုကြောက်လွန်းလို့ဆိုပြီးကာကွယ်ပေးပါစို့ဒီနေ့မနေ့ကျမှဘလို့ဖြစ်ပြီးစိတ်ပြောင်းသွားရပြန်တာလေစိတ်ပြောင်းရတော့တဲ့အကြောင်းထူးတွေကိုတွေ့နေရလို့ရှိရင်လေဆရာလေးကိုအကျိုးကြောင်းပြောစမ်းပါဦးကျွန်တော်ပြောတော့မယ်ဆရာလေးကျွန်တော်ပြောတဲ့စကားကိုအမေတို့ကတော့မသိပါစေနဲ့ဆရာလေးသိတဲ့အတိုင်းအရင်ကတော့ကျွန်တော်တို့ကိုနှိပ်စက်လာခဲ့တဲ့ရန်သူတွေနဲ့ကျွန်တော်နဲ့တစ်ဖက်တစ်လမ်းပါပဲ။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အကြောင်းကျွန်တော်မှမသိပေးရပဲကို။အခုမျိုးစားအရာဆက်ခံရတော့မယ်ဆိုမှမင်းညာကကျွန်တော်ရဲ့ဆိုင်ရာတွေတက်ဆိုင်သူတွေလိုက်လာပြီးအကြောင်းပြန်သွားကြတယ်။ဒီတော့မှကျွန်တော်အကြောင်းဆုံးသိပြီးကျွန်တော်ဟာသူ့လူငါဘက်သားဖြစ်လာကြောင်းသိရတယ်ဗျ။ရှင်းရှင်းပြောစမ်းပါမောင်စောချူရဲ့။ဒီလိုဗျဆရာလေး။ဆရာလေးကိုယုံကြည်လို့ဖွင့်ပြောရတော့မယ်။ကျွန်တော်မင်းညာအခန်းထဲမှာအိပ်ပျော်နေတုန်းဥစ္စာဆောင်နန်းကြံရောက်လာတယ်။ကျွန်တော်ကိုသူ့ဘောတောင်တိုင်နန်းနဲ့ခေါ်သွားပြီးသူနဲ့ကျွန်တော်ဟာဥစ္စာဆောင်အဖြစ်မရောက်ခင်လူဘဝတွေကလင်မယားဖြစ်တယ်လို့ပြောတယ်။နှစ်ယောက်သားဘောတောင်တိုင်မှာဥစ္စာဆောင်ဖြစ်ပုံနေ။သူလူဘဝအနှစ်30အလေသွားတော့မျိုးစားဥဆောင်မိုင်းကိုရန်ညှူးကြီးကြီးနဲ့ကလေစားချေကျင်တာတကြောင်။အထက်အဆောင်လျှောက်တီထံမှာတိုက်ပစ္စည်းနဲ့တကွာဥဆောင်မိုင်းတို့အစဉ်ဆက်စုဆောင်လာတဲ့ပစ္စည်းတွေကိုတိုက်အတွင်းကိုတွင်းပေးပါမယ်လို့အာမခံထားတဲ့အတိုင်ဥဆောင်မိုင်းနဲ့စောမြတီပြီးတော့ဥစောလှမောင်တို့ကိုသွေးဆောင်ပြီးပစ္စည်းနဲ့တကွာလူကိုပါအဆုံးစီရင်ခဲ့ကြအောင်လို့ပြောတယ်
Nan jangan yau jah poh lain sura usaha zaman le, cina beri dia. Cina pi solah mampi lu, pi iya iya cina sakan ya dekha. Turu senja pengalat mian pi siriu, kong tengjau mitai nayo buaya beri dia. Cina lubuah ya dekha, nubuah gak cawni lomah tadi mian lu tak jari. Biasa iya iya ro mesese ma, nan jangan kurai lay labi cawzong biolu. Atai lu jiri mian pi ma be, bawa honga cawngu tiya de. Tarong cina wa mayu maji pi lu, nan jangan tak kan jiri dekhu kau tua bi. Wenye mesiri usaha zaman mahu bolan yang jauh langgu piama, mahu bolan jauh ni ceno jauh ha. Amat tapi deh meri bari bawa macam orang tertui mending tuni dah piya. Di rumah be ceno ku ceno jauh jilaya de. Aku ro bawa hawa caw ni tiyalu di bawa macam jani jenis segi dalam mesiri bawa. Ku bawa aku imetan maluan ni bisiali. Ceno ye meyan nanti yang le awmi labi. Tadi meyan ini nawa ro mati gelu kaisa mesiri bawa. Aku dari arah suami menenai lima lumba bawa mama pionai no bu bia. Tapi me ceno sanggau ya me bodi ama busy degi no. Luan luan ecek me niya umma be. Oh, dulu ku. Tapi mau sosu ye. Seali ku mau ye me kolari. Aku ro mau ye ngah bete ye kampi nebi. Belu lalu ya mle. Di lulus lang pionai debone ceno ga mimi alai do. Malu bane seali ye cianda biro muba. Asal ro ceno jam ceno mati dulu. Kago ya angsi ye mibare. Aku lo cenderung kalau mendayara mahuk bahu, usah main juga sabi jana bah. Cenderung aku biar dan cendera ya anglo bukan milu dah dilu jauh sama ya bah. Turu bama yang nyutai yang lini jilu ara mahuk bahu. Cenderung lemeha cijau milu ku tanek ku sunau lemeha naik muli. Dilu kemiu jani ragu seaya. Tanek cenderung terkubur tau memiasi. Cenderung jauh amiru riu nenek lima ati mabilai nebia. Seali lela ragu le emtama cijau temari. Pianjinnya cing ceno kau ngau mumu lay bu me, ceno dua dua pian bah ma saunya bibu tamu mesiru bahu. Jilu piolar e dua ceno le, ku ne masai ne kama, bah wengwe mesiru pian, ceno ku kola dua le, mau sosu dalin pide dua. Di kaisa ma tu cawne tu pian ibi suro, dasung dia wengyau tamu kui mesiru. Ubekah dia lekang thayu miada siba rore. Nau biro mau sosu dua akakui biyan tamu le mesiru e dua. Nau dini mana ma be. Jesus yang saya ajar tangguh kiri dong piangnya ya barulah. Jenole usah main jine usah zau polai. Nanti anu ye pipi adegu. Lain kiri mata ye senabi piang lagi do. Jenole piangan ini tertutup nubing ni deh mau sosho gulakau. Lain pipi tu solah mau kelon lu beri dewa mi atau ji tau ni share. Musak roji gulakau. Tui mi biro tanani mi ya barulah. Oh musak roji do. Wei wei gu kapai pai ni mi bibe. Mau sosho puhale, lekang saya yang tawon kesari piye. Lupa warga mula usaha zau polai bawago. Ayah cina swa piangku daro mampir pare. Penis ini belum terima caya bamle lu. Macam kena nata swen swene. Main boleh muzam ya cangku terima ini cenole nihai mibare. Tilu ne becenoh ha. Jesus ini aji naku. Kiri tetau tetau cuci pagi ini. Cawla jojo kuna la niba si gezema. Main boleh ga lare dudu ugu. Tini ne ma senden tuiro. Mau sosho ru jangan gua mimian sengsan cibari. Main boleh muzha, gua gua google mau sosho ha. Nada si yoga tak kune, longe don laga bin kue lo nisa yau jang. Jang ye de mungkin jihale, bisi biu luchou sudlu. Mau sosho ti songye miam jam mibin ti song mian jang. Main boleh muzha, muzha ne gua gua mu yaru de gu. Lagau nu suizin muzha tengah, sakam bidu huye le de udiau mama si do jang gua caya de tu. Jang di pide ceno garo, tu itu ma biu tabe. Oh, hola, Subi. Kau ni yang dah ni leh ya baru le. Okay, bagi mian, di ni tinsa pegi le. Toji biolu amiyare. Peraloka waktu zaman saat sungaroh di mabe pisau nabi pihpari kemian. Abi nasi muda, alungu jizu tu be tinsi bari kemian.